မြန်မာနိုင်ငံကနေထိုင်းနိုင်ငံကိုအလုလုကင်ဖို့နီလန်အမျိုးမျိုးနဲ့ထွက်လာကြပြီးတော့အလုကင်နေရှာတဲ့အခါမှာတိုင်းတမမှာဖြစ်တာကြောင့်ဘာသာစကားနေမြေဒေတာကျွမ်းကျင်မှုမရှိတာတွေကြောင့်လည်းအများအပြားအကူအညီတွေလိုအပ်တာပါဒါကြောင့်လည်းလိုအပ်တဲ့အကူအညီအဆက်အသွယ်တွေအတွက်ဂျားကနေဆက်သွယ်ပေးမဲ့သူလမ်းပြပေးနိုင်မဲ့သူတနည်းအားဖြင့်ပွဲစားတွေလိုအပ်တာပါဒီလိုပွဲစားနဲ့ဆက်သွယ်ရမှာလိမ့်လေသူတွေနဲ့လည်းတွေ့နေတာကြောင့်သတိထားဖို့အထူးအရေးကြီးပါတယ်ဒီတစ်ပတ်နေရာပေါင်းစုံကျောင်းစုစင်မှာမက်ညိုတွေကတင်ဆက်ထားပါတယ်ရှင်ထိုင်းနိုင်ငံဘန်ကောက်မြို့ရဲ့ရက်ွက်လေးတစ်ခုတည်းကဒီတိုက်ခန်းလေးထဲမှာစုပြီးနေထိုင်နေကြတဲ့သူတွေကတော့အလုံးလက်မဲ့ဖြစ်နေကြရပြီးနေစရာစားစရာအခက်အခဲတွေနဲ့ကြုံနေကြရတဲ့မြန်မာပြည်သားတွေဖြစ်ကြပါတယ်အလုံးနီးပါးကလူငယ်တွေဖြစ်ကြပြီးထိုင်းနိုင်ငံမှာအလုပ်လုပ်ကြင်ကြဖို့ MOU လို့ပြောတဲ့ထိုင်းမြန်မာနှစ်နိုင်ငံသဘောတူညီချက်နဲ့အလုပ်လုပ်ဖို့တရားဝင်လာရောက်ကြတဲ့သူတွေပါရှိတယ်လို့အောက်လန်းလို့ပြောတဲ့နေဆက်ဖြတ်ပြီးတရားမဝင်နီးလန်းနဲ့လာကြသူတွေလည်းပါဝင်ပါတယ်။အခုဒီနေရာကိုရောက်လာကြရတဲ့အကြောင်းရင်းကတော့ခေါ်လာတဲ့ပွဲစားတွေ agency တွေရဲ့လုံနီးလုံဟန်မမှန်ကန်မှုတွေကြောင်းအခက်အခဲမျိုးစုံတွေရင်ဆိုင်ရပြီးခုကိုရမယ်နဲ့ကူညီပေးမဲ့သူရှာဖွေရင်းရောက်ခဲ့ကြရတာပါဟုတ်ကဲ့ကျွန်တော်တို့က9လပိုင်း6ရက်နေ့ကနေပြီးတော့ဒီဟိုမြန်မာရန်ကုန်လေဆေးကနေပြီးတော့ထိုင်းဒေါ်မလေဆေးကိုရောက်တယ်ဗျချုပ်လာတာတော့အလူမီနီယံနဲ့စာချုပ်ချုပ်လာတာဗျကျွန်တော်38သိန်းစာချုပ်တည်တဲ့အတွက်38သိန်းပေးရတယ်ဗျအဲကျွန်တော်တို့ဟိုလင်းရင်ကတက်တက်ပေးရတယ်ဗျနော်ဒီမှာဆိုရလေကိုကလိုရတယ်ဗျ။ဒီကတော့ကျွန်တော်တို့အလူမီနီယံအလုံးမဟုတ်ပဲနဲ့ကျွန်တော်တို့အဲလန်ဒရာဆောက်လို့ရေကော့ဆန်းတဲ့ကိုကျွန်တော်တို့ပို့တယ်ဗျ။ကျွန်တော်တို့ချုပ်လာတဲ့အလုံးမဟုတ်ဒီအတွက်ကျွန်တော်ကမလုံနိုင်ဘူးဆိုပြီးတော့ပြောတော့အေဂျင်စီကလာရောက်ပြီးတော့မဖြစ်ရှင်တရက်နဲ့ဆောင်တရက်နဲ့ဆောင်ကျွန်တော်4ရက်5ရက်တည်းကျွန်တော်ဆောင်ပေးတယ်ဗျ။သူကမလာဘူးဗျ။မလာနဲ့ကျွန်တော်လည်းကိုလည်းမရောက်ဘူးတော့တကြွနားလည်းမရှိတော့အဲ AC နဲ့ချိန်လိုက်တယ်ဗျ။MOE ရဲ့ယုံရောက်ပြီး MOE ရဲ့ယုံမှဖြည့်ရှင်တော့ကျွန်တော်တို့စမတ်ကြီး3000ပြန်ပေးတယ်။အချောင်းကထုတ်ပေးတယ်ဗျ။ကွာကွာလို့ရှာပါတော့အဲ့လိုမျိုးအဲဒါမှမဟုတ်သူအဲ့မှာအချိန်နေဆွဲရတယ်ပေါ့နော်60ကိုရောက်တက်လာတာဗျကျွန်တော်ကလည်းအချိန်နေရမ်းကြာတော့ကြာလေအိမ်မှာလည်းအတူတူနဲ့ယူလာတာဆိုပတ်စံကအတူတူရမ်းတက်နေရောကြာလေအဲမဖြစ်တော့ဘူးလို့ရရလို့ရှာမယ်လို့ငါတို့လို့တစ်ဖက်လို့ရှာမယ်ဆိုပြီးတော့နေလာခဲ့လိုက်တာအခုချိန်နေလုံးမရရပွဲစားနဲ့ချိန်ကြီးရဲ့ပထမတကာအဲ့စမတ်ကြီးရတော့လေပွဲစားနဲ့ချိန်ကြီးပွဲစားကလည်းပထမနေ့ဘက်ကပွဲစားကလည်းလိန်သွားတော့ကျွန်တော်ကအိမ်မှာအလုံးမရှိဖြစ်သွားတာအေဂျင်နဲ့အဲ့လိုမျိုးချိန်ပြီးတော့လာပါတယ်ရှင် MOU နဲ့တက်လာပါတယ်စာဝင်နေရေးအဆင်မပြေလို့မို့အဲ့လိုမျိုးကလုပ်ပြီးတော့ပတ်စံလေးတွေပါလေးတွေကိုလုံးမရအောင်လို့ဆိုပြီးတက်လာတာပါရှင်ဟောသူတို့ကအလုတ်ကရောက်အောင်ရှင်တော့ဆင်ပြေထည့်ပြေရှင်ပြီးတော့အိမ်သားကလည်းကျမကြီးမကောင်းတော့ဆေးကူရတယ်သူတို့အဲ့တော့နှစ်ယောက်ဆိုတော့တယောက်ကထိုင်စားတယောက်ကလုံးတော့ရောက်တော့အခန်းကားတွေပိုင်းနဲ့ဆိုတော့ဆင်မပြေတော့သူတို့နောက်အေဂျင်တယောက်ကြီးကူညီတောင်းပြီးတော့အလုတ်အခုညတောင်းခဲ့တယ်ဗောအလုပ်ကညတောင်းတော့အေဂျင့်ကနေပြီးတော့သမီးတို့ဆာရွက်ဆာရံနေရမစုံဘူးအန်အိုယူဆာအုပ်ပဲရှိတာဆိုတော့ကြံ့အောင်မပေးတော့ရောက်တော့သူကတပြင်ပွဲစားတရားနဲ့သမီးတို့ကိုချိန်ပေးခဲ့တယ်လိုထပ်ပူလီကိုသမီးတို့ကိုပို့လိုက်ပါတယ်ဒီကုံတိုင်းမှာလာလုပ်တဲ့ရှိုးပွဲမှာတန်ရှင်းတွေပါလုပ်ပေးရတယ်သမီးတို့လောကကဆိုရလဲဘယ်ဒီမှမသိပါဘူးဘက်ဟိုကဘက်ရိုက်ရမယ်ဆိုပြီးတော့ပတ်စံ6000လဲယူခဲ့တယ်လုပ်ငန်းမှာ9ရက်ထဲပဲလုပ်ခဲ့ရတယ်ပတ်စံကတော့မရခဲ့ဘူးဗောနောက်လုပ်လဲသူချိန်မပေးဘူးတဖြည်းတဖြည်းနဲ့သူသမီးတို့ရက်တွေရှုပ်ရဲ့ဗောအဲ့တော့အစားဖို့တောက်ခွက်လည်းဘလို့မဆင်ပြီးတော့သူ့ကိုတမျိုးပြန်ပြီးတော့အပြင်ကောင်းနဲ့ဖုန်းနဲ့ခေါ်ခဲ့အဲ့ရောက်တော့သူလင်းကခေါ်တော့သူကင်ခဲ့တယ်လိုင်းမော်ရောက်တော့သူစကားမပြောခဲ့ဘူးအပြင်ကောင်းနဲ့ခေါ်တော့သူကင်ခဲ့ကင်ပြီးတော့အစားဖို့တောက်ဖို့တမျိုးစားစားရအကုန်ကူညီတောင်းခဲ့အဲ့တော့သူဘာတစ်ခုမှကူညီမပေးဘူးစစ်မှုထမ်းအောင်လည်းကြောက်လို့အာမိဘအချင်းကြီးကြောက်လို့ပါဟုတ်ခြံလို့ဆိုပြီးတော့အဲ့ငွေတစ်နေ့ကို400-500ကိုလုံးလုံးလောက်ရတယ်ဆိုပြီးတော့ဟိုကြတော့မရဘူးဖြစ်ဟိုမှာတဏီကုံ6ယောက်ခုတော့တယောက်မှ100ဝယ်ရနေခင်းတဏီကုံလို့ပြန်ရောက်ထမင်းချက်ပြီးတော့ထမင်းစားယူရဆိုမနာရောက်ပြန်ပြီးတော့ပန်းပြန်ယူရအာတဏီလုံးတညလုံးလုံးမှာတယောက်မှ200ဘူးတော့မြာအလုံးလက်မဲ့နဲ့ဒုက္ခရောက်နေသူတွေအတွက်နောက်အလုံးတစ်ခုရဖို့ရှာဖွေစောင့်ဆိုင်နေသူတွေအတွက်နေဖို့စားဖို့စီစဉ်ပေးထားသူကတော့လွန်ခဲ့တဲ့နှစ်20ကျော်ကလေးကရွှေပြောင်းအလုံးသမားဘဝနဲ့ထိုင်းနိုင်ငံကိုရောက်ခဲ့တဲ့မန်နန်မှာကိုကြီးနဲ့အလုံးသမားလည်းလက်ရှိအယောက်ပေါင်း1000ကျော်လောက်ရှိတယ်စင်တော့
be a lot of massa, Japon Chaton Jolo citizen. The Alotama Alokuni Ezra, Alagaramukuni, Jamapas and Jamai and Tobido, Sinulaza, Toda Kajayan, Jama, Bian Yurabono, Jamapia Biame, Sitta Tone, Jamapia Yurabono, Alimpons and say how, Kuni Ezra, Alagai, Alamu, Bright Alamu Kuni Damaho, how, Nenelipas and Sea Light, Lothamari Kuni Light, Alothamari, Alota Tabi, and now by Lothamari Deepers and Piazzalare, Piazzalare Kajara Deepers and Jama. เออเฉลุยาดาบ่เนาะจม้าอะไรมีบ่ลงมาดิโอเฉบิ่ดอ่ากุญีเนี่ยบิโลเช่นตูบิ่ดอกุญีไหนนะบ่อะลงมาดิดูยิ่มย้ายบ่เนาะอะกูโซนี่ได้หลูๆมันน่ะไอ้มาลาเตบยาซีโซ่จม้าไอ้มาลาเตดาเตตะหยองงาเซบไปยาได้เช่นอ่าปะสะมะซีโซ่เลยเช่นบ่งเหมิโทลุยาได้เอองายาจม้าอเนซงงายาไปได้เนาะอะเมียซงโซ่เลยเช่นกูจม้าไอ้มาเตบิ่ดออะเมียซงตกดาตะเต็งนี้มาซีได้เช่นดาตรุมาแชมป์ปองทาได้ไอ้ปองทาได้ปองเนี่ยอะเลบาปองน่ะมัน
ငယ်ချင်းမဝင်းတီခိုင်ကလည်းဒုက္ခရောက်ခက်ခဲနေတဲ့မြမပြည်သားအလို့သမားတွေအတွေ့တွက်နိုင်တဲ့လောက်ပါဝင်ကူညီနေတဲ့သူဖြစ်ပါတယ်သူရဲ့အလို့သမားတွေလာတဲ့ဝေယဝိဆပေါ့ဒီအိမ်မှာပတ်သက်တဲ့ဟာအကုန်မှန်သမျှပေါ့အဲဟိုခေါင်းကအဆက်ချေဆုံးပေါ့အဲသူတို့အခက်ခဲပေါ့အဲချွတ်ယွန်းချက်ရှိတာဖြစ်ဖြစ်ပေါ့မီးမလာတာတို့ရေမလာတာတို့ရေမဥစ္စာဖြစ်တာလို့အကုန်လုံးပေါ့အဆက်ဆက်ရရပေါ့သူတို့ဒုက္ခရောက်တယ်လေဒုက္ခရောက်တယ်ဆိုတော့ညီမတော့သူ့လိုတော့မကူညီဘူးအဲညီမပတ်ဆံနဲ့ညီမနိုင်တဲ့လောက်ကိုညီမအပြစ်မှာမလူဘူးညီမဒီမှာလာလူတယ်အလုံသမားတွေတော့ပေါ့အဲကိုတနက်ကူညီရင်လည်းတို့တနက်သက်သာမယ်ပေါ့အဲအဲ့လိုမျိုးပုံစံမှာရှင့်ပြီးလို့ရှိရင် तू ကတော့ဒီမှာမနေတဲ့တော်တော်ကြောင့်မို့လို့ညီမကတော့ကိုဖိရင်ဖိပေါ့အားလုံးပေါ့အဲအလုံသမားနေမကောင်းဖြစ်ဘူးဆိုလဲဆေးရုံညီမခေါ်ပေါ့အဲအဲ့လိုမျိုးပေါ့အများစုကမြမပြည်သားအချင်းချင်းဖြစ်ကြပြီးလိင်လယ်နီးတွေကတော့မျိုးစုံပဲလို့ပြောပြပါတယ်။အာယုံဖွင့်ပြီးတော့လှုပ်စားတယ်ယုံပြပြီးတော့လိုက်လွှဲတယ်လိင်စားနေတဲ့လူက195ရာခိုင်နှုန်းလောက်ရှိတယ်ဒီထိုင်းနိုင်ငံမှာရှင်ဟောက်လိင်မုံလိင်နီးပြောပြမယ်ရှင်ဘလို့လိင်လဲဆိုတော့အလုပ်ရှိတယ်စမတ်ကြီးမပေးရဘူးပွဲစားကမပေးရဘူးဒါပေမဲ့ဆာရွက်ဆာတံပိုး200ရှိတယ်အဲဆိုပြီးတော့ဓာတ်ပုံလေးပို့လာပတ်ဆံပို့လာပြီးလို့ရှင်ဘလော့သွားတယ်ကဲဆာရဆာရမို့200ကညီမတော့လည်းမဖြစ်စလောက်ပဲအလို့သမားတော့လည်းမဖြစ်စလောက်ပဲတယောက်က200ဆို100ဆိုဘလောက်လဲရှင်2000ပြီးတော့ဘလော့သွားတယ်ဘာဖြစ်လို့လဲဆိုတော့ तू အခန်းထဲမှာနေပြီးလှုပ်စားတာလေ200လဲလိန်စားတယ်အခုခေတ်ကကျမတို့မြန်မာပြည်သားအချင်းချင်းကိုက100လဲလိန်နေ200လဲလိန်နေလိန်နီးလိန်ပေါင်းမျိုးစုံရှိတယ်ဆိုတဲ့အကြောင်းကိုဟိုပြောပြမစပြောပြချင်တာပေါ့မှအခုလိုဒုက္ခဆင်းရဲအမျိုးမျိုးနဲ့ကြုံကြရပေမဲ့လေကုမွေးရံမြေပြန်မှုကလည်းခက်ခဲနေကြရတာပါ။သမီးတို့ပြန်ရင်လည်းစိတ်ကတော့ရှိရဲ့အိမ်ကလည်း30သူများအိမ်က30တုံးနဲ့ယူခဲ့ရ။ဝိုင်းနဲ့ကွင်းနဲ့အိမ်နဲ့လည်းပတ်ဝန်းကအစစရရဒုက္ခရောက်ခဲ့ရ။ပွဲစားကို22,500ပေးလိုက်တယ်။အခန်းက3ရက်ခါလည်း3,500သဘောချေးသူယူလိုက်တယ်။အဲဟာလည်းသူပြန်မပေးဘူး။သူကပြောသမီးတို့ကိုချိန်ချောက်တယ်။အခန်းကလေးပြန်မပေးအခန်းကမပေးခင်ပေါ့ဒီနှုတ်ထပ်ဘူးလီကနေပြောဒီကိုပြောင်းလာရင်ဖဲဖဲပြောင်းပြောင်းပေါ့ तू တောင်းဝင်မယူအခန်းကမပေးရင်ပလိမ့်နဲ့တောင်းမယ်ပေါ့ तू အဲ့လိုမျိုးပြောခဲ့သမီးတို့အခန်းစပေါ်ကြီးတယ် तू ယူလိုက်တယ်စားဝတ်တော့ကိုရတယ်သမီးတို့ဘာတစ်ခုမှအစီအစဉ်မပေးဘူးထမင်းမစားရတာလည်းနေရသမီးတို့ဆိုဟင်းကောင်းဆိုဝေးတာဝေးနောက်တော့ तू ဆက်သွယ်များတော့ဘာလို့လောကမမသိသမီးတို့မနန်းနေဆက်သွယ်လုတ်ခဲ့ဆက်သွယ်လုတ်ခဲ့ကိုကိုတော့တက်သေးဝေးဆုံးပြက်တာလင်းမယားနှစ်ယောက်သလုံးမြန်မာပြည်ပြန်လို့လည်းအဆင်မပြေဘူးသမီးတို့မဝိုင်းနေကိုင်းနေတောင်မယူနိုင်သေးဘူးခုချိန်သူများ30လုံးနဲ့ယူခဲ့ရအိမ်ကကလေးရှိရတယ်ကြည်ရတယ်ကလေးရတယ်ရှိတော့ရောက်တော့အဲ့နေမမနန်းကိုကူညီတောင်းခဲ့ပတ်စံတော့ရအောင်ရှာအောင်ပါလေအလုပ်ကတော့ဖြစ်တယ်လို့ကြုံတဲ့လောက်ကိုလုံးမယ်ပတ်စံလေးရှာရင်မှသူများကြွေလေးကြေးမှပဲသမီးတို့ပြန်ရမှာအခုတိုင်းဒီတိုင်းပဲသမီးတို့ပြန်သွားသမီးတို့နေစရာမရှိတော့ဘူးဝိုင်းနေကိုနေသူများလက်ထဲပေါင်းထားအစာချုပ်နေတယ်ဆိုသမီးတို့အားရမယူရသေးတော့ပြန်လို့မရသေးဘူးအိမ်မှာအကျွေးနဲ့ယူလာတာဆိုတော့လေပြီးပါတော့လွှဲကျင်တာပေါ့နော်အဲ့လိုနေပေါ့အဖေလက်ရှိရအမေလက်ရှိမြမနဲ့ရလက်ရှိလူလူတယောက်အကြီးတယောက်ဖြစ်နေတဲ့အတွက်မိဘတွေဟိုတော့ထောက်ပံ့ပေးကျင်တာပေါ့ဒါပဲ
စစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ကိုတိုင်းပြည်ထဲမှာအခက်အခဲအကြတဲ့မျိုးစုံတွေကြုံတွေ့ကြရပြီးအနည်းဆက်ဆုံးအင်းကြီးချင်းထိုင်းနိုင်ငံကိုအလုံးလုံးကင်ချဖို့နိလန်ပေါင်းစုံနဲ့ထွက်ခဲ့ကြသူတွေကတန်းနဲ့ချီရှိခဲ့တာပါ။အဲ့ဒီအတွေ့အလုံးအကန်ရဖို့ဆိုတဲ့အခက်အခဲတွေကလည်းတနေ့နဲ့တနေ့ပေါ်ပြီးကြုံတွေ့လာကြရတာပါ။ထိုင်းနိုင်ငံကိုလာမယ်ဆိုလို့ရှိရင်ထိုင်းနိုင်ငံမှာအားကိုးမရှိရင်မလာပါနဲ့ရှင့်။အရန်ဒုက္ခရောက်တယ်ကိုနိုင်ငံလို့မဟုတ်ဘူး။ကိုနိုင်ငံမှာကကိုစကားနဲ့ကိုစားပြီးတော့တောင်းစားလို့ရတယ်သူများနိုင်ငံမှာမရဘူးရှင့်အဲပလိတ်လဲကြောက်ရမယ်ဒီကြားတဲ့ပွဲစားလဲကြောက်ရမယ်ဒီကြားတဲ့ဟိုကလင်ကကြစ်တထေးတွေဟိုတော့ကနဲ့မတူတော့ဘူးဟိုတော့ကကြတော့အလုတ်သမားတယောက်ကိုတထေးကလိုချင်ပွဲစားအောင်မဟုတ်ဘူးပေးတယ်ညီမတို့ကအဲ့လိုအဲ့ဒီခစ်ထဲကနေပြီးတော့အလုတ်သမားတွေဘက်ကနေပြီးတော့ညီမတို့ကူညီပြီးရက်တည်ခဲ့ဘူးတယ်ဟိုတချိန်တည်းအခုမှမဟုတ်ဘူးကိုယ်တော်မှဆိုလို့ရှိရင်တထေးကနေပြီးတော့အလौဒမားကိုပတ်ဆံပေးပြီးရှာခိုင်းတာပဲရှိတယ်။အခုခေတ်ကြတော့အလौဒမားပတ်ဆံပေးမှအလौရတဲ့ခေတ်။အဲအဲကြောင့်ခေတ်ချင်းမတူဘူး။အဲကြောင့်ထိုင်းနိုင်ငံကိုတက်လာကြတော့မယ်ဆိုရင်အတက်နိုင်ဆုံးအေဂျင်စီကောင်းကောင်းချပါ MOU သမားဆိုရင်ပေါ့နော်။အောက်လန်ကနေတက်လာမယ်ဆိုရှင်အပေါ်မှာကြောထားနောက်ခံရှိမှလာပါ။မလာဘူးဆိုလို့ရှိရင်ဒုက္ခမျိုးစုံနဲ့ပင်လယ်ဝေမယ်။သူမြဲအဲကိုကအဲဒီလိုမျိုးစစ်မှုထမ်းပြေးကျင်လို့လာနေမယ်ဆိုလို့ရှိရင်မြန်မာပြည်အထောက်ထားမြန်မာပြည်မှာပြန်ပို့ပေးမယ်လူရှိလားရှင်လာခဲ့အဲ့လိုမျိုးအနေထားမရှိဘူးသူများစီကပတ်ဆံယူပြီးလာတယ်ဆိုမလာကြနဲ့တကယ်အဆင်မပြေလို့မြန်မာအတိုင်းပဲပြောတယ်မြန်မာပြည်ကသူကတော့ခစ်ချင်နေအရန်ဆိုးနေတဲ့ခါကြတော့တကယ်လို့မြန်မာပြည်မှာခစ်ချင်နေဆိုတဲ့မြန်မာနိုင်ငံသားတွေထိုင်တက်လာခြင်းနေဆိုရင်တောင်မှပဲအဲအတိမိတ်တွေဆွေမျိုးရှိမှတက်လာပါကျွန်တော်ဆိုတရားတွေတမတငယ်ချင်းလည်းမရှိဘူးအတိမိတ်တွေလည်းမရှိဘူးဆွေမျိုးလည်းမရှိဘူးတရားတွေကအရန်တစ်ခွက်ရောက်တယ်ဗျနော်အဲဒါမနိုင်ဘူးနဲ့သူတော့အဲအဲ့လိုမျိုးတော့ကိုကြီးကိုကိုကြီးလေးရတော့လည်းနည်းနည်းတော့စိတ်တက်တယ်ရတာဗျနော်အဲဗမာပြည်ကခက်ပြက်နေရဲ့အခါပြည့်တယ်ဗမာပြည်တက်လာမယ်လို့လေထိုင်းတော့တက်မလာဝင်လေလို့စစ်မှုထမ်းမယ်ဆိုလေစစ်မှုထမ်းမယ်ဆိုပြည်တယ်တဲ့ပဲဝင်လိုက်ပါလို့ပဲကြံကြည့်နေတာတခုတော့ရှိနေမှာနော်ရှိမတူတာနောက်မဆုတ်တာဘဝရည်နဲ့ရင်ဆိုင်နေကြရတာကြောင့်ပြည်ရင်းကနေခိုင်လုံတဲ့အလို့အာမခံမရှိရင်ထိုင်းနိုင်ငံကိုထွက်မလာကြဘူးမြန်မာပြည်သားတွေကြားပြောဆိုမှုတွေရှိနေပေမဲ့လည်းရွေးချယ်စရာလမ်းတွေပျောက်ဆုံးနေကြတဲ့လူငယ်အများစုပါဝင်တဲ့မြန်မာပြည်သားတွေကတော့အခုချိန်ထိနီးလန်းမျိုးစုံနဲ့မျောလင့်ချက်တစ်ခုကိုဆွဲကန်ရင်းထွက်ပေါ်လာနေကြဆဲဖြစ်ပါရဲ့ရှင်